တွေးကလူကိုလေးစီတာစိတ်ကိုလေးသွားတာ။ရောအတွေးမှန်တယ်များလေမကောင်းတဲ့အတွေးဆိုရင်ခေါင်းထဲကိုမထားရဘူးထုတ်ပလိုက်။အတွေးဆိုတာရှိရမှာမဟုတ်အတွေးဆိုတာသိရမှာ။အတွေးဆိုတာသိရမှာ။ကိုယ်အတွေးကိုမသိလို့သူကတွေးနေတာ။အတွေးကိုသိတာနဲ့အတွေးမရှိတော့ဘူး။ဟုတ်ရဲ့လား။တရားအားထုတ်နေထိုင်ကြည့်ပါလားတရားတိုင်းတဏှာရီလောက်တရားတိုင်းဟိုတမာရီကမတီတော့အတွေးတွေနဲ့ပတ်ချလဲအိမ်ရောက်လိုက်ဟိုသားသမီးစိတ်မချနဲ့ဟိုငါသွားရင်ငါအိမ်ကသမီးလေးဘယ်လိုလုပ်မလဲမြည်လေးဘယ်လိုလုပ်တရားတိုင်းနေနဲ့အတွေးတွေနဲ့ပတ်ချလဲတနာကြီး45မိနစ်လောက်တွေးပြီးတော့မှပြန်ပြီးစိတ်ကသတိပြန်လဲဟောငါတွေးနေပါလားနိုင်ကြည့်လိုက်တော့15မိနစ်ပဲကြာတော့ငါတွေးနေပါလားလို့သိလိုက်တဲ့အချိန်တွေးတဲ့စိတ်ရှိသေးလားရှိတော့အတွေးဆိုတာသိရမှာသိရင်မတွေးတော့မသိလို့တွေးနေတာအဲ့တော့မသိဘဲနဲ့တွေးနေတဲ့အတွေးမှားတွေများခေါင်းထဲမှာထည့်တိုင်းအတွေးမှားရင်ဝေးသွားပြီးတော့စိတ်ကိုလေးသွားတော့ရမလို့ပစ္စည်းဝိတ္ထုကိုထမ်းထားရင်ရုပ်လေးတယ်တဲ့ပစ္စည်းဝိတ္ထုကိုထမ်းရင်ဆိုင်အကြီးပခုံးပေါ်ထမ်းတာလေးလားမလေးဘူးလားလေးပါအတွေးမှားကိုထမ်းထားရင်စိတ်လေးတယ်အတွေးကိုထမ်းထားရင်စိတ်လေးပါတယ်အဲ့တော့အတွေးတွေထမ်းမထားရဘူး